ကရင်မြို့သားစီအောင် KNU ဖားပွန်ခရိုင်ထဲမှာကရင်မြို့သားလူမျိုးရေးတပ်မတော် KNLA နဲ့စစ်ကောင်စီနေချဆောင်တက် PGF တို့ကြားနိုဝင်ဘာလလဝက်အတွင်းတိုက်ပွဲပေါင်းအကြိမ်60နီးပါးဖြစ်ပွားခဲ့ရာစစ်ကောင်စီဘက်ကအယောက်30ကျော်တိဆုံးခဲ့တယ်လို့တပ်မဟာ9ကထုတ်ပြန်ပါတယ်အခုလနိုဝင်ဘာလ10ရက်နေ့ကနေ15ရက်နေ့ထိစစ်ကောင်စီတပ်နဲ့လက်အောက်ခံ BGF တပ်တွေဟာ KNLA တပ်မဟာ9လက်အောက်ခံတပ်တွေနဲ့ရင်ဆိုင်တိုက်ပွဲပေါင်း85ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတို့ဘက်က36ဦးသေဆုံးပြီး23ဦးဒဏ်ရာရရှိခဲ့တာပါနှစ်ပတ်တာတိုက်ပွဲတွေအတွင်းကရင်မျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာ9ဘက်ကတပ်ဖွဲ့ဝင်3ဦးကြာဆုံးခဲ့ရပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်ဒါအပြင်စစ်ကောင်စီတပ်နဲ့ BGF တပ်တွေဟာအရသာပြည်သူတွေရဲ့လေယာဉ်ချမ်းမြေနဲ့လမ်းတွေပေါ်ကိုလက်နက်ကြီးနဲ့29ကြိမ်ရွေကျက်ရှိရှိပစ်ခတ်ခဲ့တယ်လို့ဖာပွန်ခရိုင်အတွင်းမှာရှိတဲ့နေရာ3နေရာထဲကိုလည်းစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နဲ့ဘုံးသီး12လုံးခန့်လာရောက်ကျဲချခဲ့ပြီးနေအိမ်အဆောက်အဦတွေနဲ့ဘာသာရေးအဆောက်အုံတွေထိခိုက်ပျက်စီးခဲ့ကလူထိခိုက်မှုမရှိဘူးလို့သိရပါတယ်။ကရင်အရက်ဖတ်အဖွဲ့အစည်းတွေရဲ့ထုတ်ပြန်ထားချက်အရ KNU ဖာပွန်ခရိုင်တမဟာငါနယ်မြေအတွင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်ပြီးတိုက်ပွဲတွေနဲ့စစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်ဒေသခံပြည်သူ33,000ကျော်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေခဲ့ရကလူသားချင်းစာနာမှုအကူအညီတွေလိုအပ်လျက်ရှိနေတာဖြစ်ပါတယ်။